ကျွန်တော်ဒီဘက်လေးရနေပြီးတော့ဒီဘက်လေးရနေပြီးတော့ကျွန်တော်ဒီဒီပေါ်ကျွန်တော်လူနာချိန်มาပြပါ ဖြည်းဖြည်းထိုင်ခိုင်းလိုက်ဖြည်းအောက်ပိုင်းလိုက်အောင်နောက်တစ်ဆင့်ထပ်သွားမယ်နောက်တစ်ဆင့်ထပ်တာပြီးတော့ဒီလူနာကားတစ်ခါထပ်ကြည့်ရမယ်နော်ကောင်းဆုံးဖြစ်အောင်တော့လုပ်ပေးနေရမယ်နော်ဟုတ်ပါဘူးခင်ဗျာဟုတ်ဒီမှာသွားမယ်လေဒီအများကြီးတယ်လေဟုတ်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 ကြာနော်ဘက်ကကူရမှာကျွန်တော်တို့ကဒီမဟုတ်ကျွန်တော်တို့ကလူနာတို့ဒီကထားမယ်အကိုတို့ကဘာမှမဖြစ်သေးဘူးနော် အဲ့ဒါအဓိကကျွန်တော်လူနာပဲဟုတ်ပါဘူးခင်ဗျာလေးရတာလားဒါပြုတ်ထုတ်တော့မဟုတ်ခဏနေအောင်လို့စောင့်ပေးအောင်လို့ကိုကလည်းကျွန်တော်လူနာအဓိကထားတာအကိုတို့ကဘာမှမဖြစ်သေးပါဘူးလူနာရဲ့အခြေအနေကိုအကိုတို့မသိဘူးကျွန်တော်တို့သိတယ်အသားချိန်လိုက်ရပြီဟုတ်ကဲ့ငါသားလိုက်ခဲ့ဟေးဟာမင်းလိုက်ခဲ့မင်းလိုက်ခဲ့နော်လမ်းကြောင်းသိရဲ့ဟမ်ဘာမင်းချက်တန်းသွားဆွဲတောက်နေတော့ ရှာရလာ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 ရှာရလ
这路没压的哟，你这个，啊，你大一看的呀，别大一半的这。你看哪里？你没货了。我们来，我光那个那个门票了，我先拿了了。OK OK。我光那个那个钱搞里面了。有了。我光那个我伢们那个准备好了，等去，等下子要一点点。好了，你看跑过来以后，我们那，跑的，哎。他的家里边，我妹妹多吃哟，是吧？带带不着五万的，没白白就完的了，明明的。来，看了，了。我到以后在六点的家嘛，弄买个到 easy 的啦，呀，爸妈不有。这把累的厉害嘞！呀呀呀！都忙完了没？一两样来的。这边这一点嘛，累进来打牌，我们喏。啊，不过下忙我说也下单哦。呀呀。那打开的家了，现在见到多少？啊，这个呢，咱们家呢，见到乖乖呢，是的呀。见到多少？这个楼上木弄的，楼上还比那。哎呦，没来我多少楼啊？干啥呢？今朝我看见我这边的什么米粉呢？叫姑娘呢？要不要白山白山的溜么？这不呀？不，这边打呢，开开比不着。哦，这有那不完美溜家嘛？都是我打带钱的啦。哦，这多大出来的卡里家了呢？
Selamat.